အားလုံးမင်္ဂလာပါ Samsung ကနေပြီးတော့2023အတွက်ပထမဆုံးမိတ်ဆက်လာတဲ့ flagship series ဖြစ်တဲ့ S23 Ultra လေးကိုအတူတူကြည့်လိုက်ရအောင်ပါ S23 Ultra ရဲ့အဓိကတိုးတက်လာတဲ့နေရာတွေကတော့အသားပေးကြီးညာဆုံးကတော့ကင်မရာပိုင်းရဲ့စွမ်းဆောင်ရည်ပိုင်းမှာအရန်တိုးတက်လာတယ်ဆိုပြီးတော့ကြီးညာထားတယ်စွမ်းဆောင်ရည်ပိုင်းအတွက်ကတော့ Snapdragon ရဲ့အကောင်းဆုံးနဲ့အကျန်းဆုံးဖြစ်တဲ့ Snapdragon 8 Gen 2ကိုအသုံးပြုပေးထားတာဖြစ်ပြီးတော့ရခင်မျိုးဆက်ထက် CPU, GPU, NPU performance တွေဟာတိတိကျကျတိုးတက်လာတယ်ဆိုပြီးတော့ပွဲမှာမိတ်ဆက်ပေးသွားတာကိုတွေ့ရတယ်စွမ်းဆောင်ရည်ပုံမကောင်းမွန်လာတဲ့ကြီးထွက်ရှိလာတဲ့အပူချိန်တွေကိုထိန်းညှိနိုင်မှုအတွက်လည်းပုံမကြီးမားတဲ့ vapor chamber cooling system ကိုထည့်သွင်းပေးထားပါတယ်။ ဘက်ထရီအနေနဲ့ကတော့ 9000 mAh ဘက်ထရီကိုပဲအသုံးပြုပေးထားတာဖြစ်ပြီးတော့ quick charging က 45W fast charging ပါဝင်မှာဖြစ်ပါတယ်။သူရဲ့9000 mAh ဘက်ထရီကတချင်းနားထောင်မဲ့ဟိဆိုရင်99 hour video playback အနေနဲ့26 hour ရမယ်လို့တော့ကြေညာတော့တာတွေ့ရတယ်။ display ပိုင်းအနေနဲ့ကလည်းမနေ့ကထွက်ခဲ့တဲ့ S22 Ultra လိုပဲ 6.8 inch dynamic AMOLED display ကိုအသုံးပြုပေးထားပြီးတော့ refresh rate အနေနဲ့ 120Hz refresh rate ပါဝင်မှာဖြစ်ပြီးတော့0 to 120Hz adapting sync လုပ်ပေးနိုင်မယ် HDR template DCI P3 support ပေးမှာဖြစ်ပြီးတော့ peak brightness အနေနဲ့1950နစ်အထိရရှိအသုံးပြုနိုင်မှာဖြစ်ပါတယ်ကင်မရာပိုင်းအနေနဲ့ကတော့အဓိကတိုးတက်လာတဲ့နေရာကတော့ main camera 200 megapixel main camera ရခင်108 megapixel ထက်ပိုပြီးတော့ megapixel များပြီးပိုတိုးတက်လာတယ်လို့ပြောလို့ရတယ်။ကျန်တဲ့ setup ကတော့12 megapixel ultra wide lens 10 megapixel 3.8 optical zoom ရဲ့10 megapixel 10.8 optical zoom လို့ရတယ် telephoto lens နှလုံးပါဝင်ပါတယ်ရှေ့ selfie camera ကတော့12 megapixel selfie camera ကိုပဲအသုံးပြုပေးထားပါတယ် S23 Ultra ကိုမိတ်ဆက်တဲ့နေရာမှာအဓိကအသားပေးပြီးပြောသွားတဲ့ MOOC နှစ်မျိုးရှိတယ်ပေါ့ video super HDR MOOC ရဲ့ nightography နဲ့ပတ်သက်ပြီးတော့ photo တွေ video တွေရိုက်ကူးရမှာပို့ပြီးတော့ accurate ဖြစ်အောင်လုပ်ထားတယ်ဆိုပြီးတော့အထူးတက်လေကြော်ညာသွားတာကိုတွေ့ရတယ် video super HDR MOOC နဲ့ရိုက်ကူးနေတဲ့အချိန်မှာဆိုရင် 12bit dynamic range ထိရရှိနိုင်မယ်လို့ကြော်ညာသွားပြီးတော့သူ့ရဲ့ရှေ့နောက်ကင်မရာတွေနဲ့ 4K 16fps ထိရိုက်ကူးနိုင်အောင်မှာဖြစ်ပါတယ် 8K ဗီဒီယိုတွေရိုက်ကူးတဲ့နေရာမှာလည်းအရင်မျိုးဆက်ထက်ပိုပြီးတော့လင်းတဲ့ကောင်းမွန်တဲ့ပုံရိပ်တွေကိုရရှိနိုင်မယ်လို့ဗီဒီယိုပိုင်းနဲ့ပတ်သက်ပြီးကြော်ညာသားတာကိုတွေ့ရတယ်အကောင်းဆုံးပုံရိပ်နဲ့တဘာဝကျတဲ့ nightography ပုံရိပ်တွေရရှိနိုင်အောင် software ပိုင်း hardware ပိုင်းတွေကိုအပြည့်အဝကူညီထောက်ပံ့ပေးထားတာကိုတွေ့ရတယ် nightography နဲ့ portrait ပုံတွေရိုက်တဲ့နေရာမှာဆိုရင်လေသူရဲ့ depth map ကိုအရင်လိုကျွန်တော်ရှေ့နောက် object နှစ်ခုကိုပဲခွဲခြားတာမဟုတ်ဘဲနဲ့ရှေ့လေနောက်ခွဲလို့ရအောင်သူရဲ့ AI algorithm ကထောက်ပံ့ပေးထားတာတွေ့ရတယ်လို့ဗီဒီယိုပုံရိပ်တွေကိုရိုက်ကူးတဲ့နေရာမှာဆိုရင်လေအတည်ငြိမ်ဆုံးပုံရိပ်တွေကိုရရှိဖို့အတွက် OIS, VDIS တို့လို software hardware နည်းပညာတွေနဲ့ support ပေးထားတယ်အလင်းနဲ့တဲ့အချိန်မှာပုံမှန်ဒီဖုန်းကင်မရာတွေနဲ့ရိုက်တဲ့အခါမှာ over exposure လို့ခေါ်တဲ့အလင်းများနေတာဘန်းသွားတာမျိုးမဖြစ်အောင်လဲသူ့ algorithm နဲ့အကောင်းဆုံးထိန်းညှိပေးထားတဲ့ပုံရိပ်တွေကိုပွဲမှာပြပေးသွားတာကိုတွေ့ရပါတယ်နောက်ထပ်သဘောကျစရာတစ်ခုကတော့ပုံမှန် selfie နဲ့ရိုက်တဲ့အခါမှာဒီ skin tone တွေကို AI နဲ့ပြင်တဲ့အချိန်မှာsmooth ဖြစ်အောင်အကုန်လုံးပြင်ချလိုက်တဲ့နေရာမှာ S23 ရဲ့ selfie camera တွေမှာတော့အဲ့လိုမဟုတ်ဘဲနဲ့လူစပင်အိမ်ဆိုပြီးတော့သက်ဆိုင်ရာအရာဝတ္ထုတဲ့အလိုက်ကိုသူ့ရဲ့ AI ကနေတွက်ချက်ပြီးတော့အကိုက်အညီဆုံး retouching လုပ်ပေးလိုက်တာဖြစ်တဲ့အတွက်ပို့ပြီးတော့သဘာဝကျပြီးလှပတဲ့ပုံရိပ် selfie တွေကိုရရှိနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပြင်မှာဘယ်လိုအနေထားရှိလဲတော့အတူတူကြည့်လိုက်ရအောင်ပါ S23 Ultra ပါ unbox လုပ်အောင်MI sticker ပါမယ်ဒီကောင်လေးက cream color ပါเนาะတော်တော်လှပါတယ်တော်တော်လှပါတယ်user guide တွေကက်လောက်တွေအကုန်ပါသေးရပေါ့เนาะ type C ကျိုးပါပါမယ်အထူက 8.9mm ကိုမနစ်ကလိုပဲပေါ့ camera bank လေးကမဆိုသလောက်လေးနည်းနည်းလေးပဲထွက်တာတွေ့ရမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော် volume up down ရဲ့နောက် power button ရဲ့ပါတယ်အောက်မှာကတော့ SIM port ရဲ့ type C နောက် speaker တစ်လုံးပါမယ်နောက် S pen ဟာအခု S23 မှာလည်းထပ်ပါတယ်ပေါ့နော်အလေးချိန်အနေနဲ့234 gram ဆိုတော့မနစ်ကတည်းကမဆိုသလောက်လေးနည်းနည်းလေး weight နည်းနည်းလေးပိုများလာတာတွေ့ရတယ် S23 Ultra လေးရဲ့ဒါနောက်ကျောဘက် color အနေထားပါအပေါ်မှာတော့12 megapixel ultra wide lens 200 megapixel main lens ရဲ့ဒါကကျွန်တော်10 megapixel 10.8 optical zoom ပေါ့နော်ဒီကောင်ကတော့ကျွန်တော်3.8 optical zoom camera ၄လုံးပါမယ်ပေါ့ကျွန်တော်တို့နောက် back cover ကတော့ matte finish လို့ပဲလုံးဝလက်ရမတင်ဘူးဒီကောင်ရဲ့တိုးတက်လာတဲ့အချက်တွေထဲမှာဒီရှင်းနောက်ကို Gorilla Glass Bitted 2ကိုအသုံးပြုပေးထားတာရခင်မျိုးဆက်တဲ့ပိုမိုက်လာတဲ့အချက်ဖြစ်ပါတယ် bit quality အနေနဲ့ကတော့
aluminum frame ကိုအသုံးပြုပေးထားပြီးတော့ back cover ကိုနောက်ရှေ့ကမှန်ကိုနှစ်ခုလုံး cap လုပ်ပေးထားတာချစ်ချစ်လက်လက်နဲ့ပို့ပြီးတော့ကင်တွယ်လို့အဆင်ပြေစေပါတယ် SIM slot ကတော့ dual SIM slot ပေါ့နော် memory card ကတော့ထပ်ဆိုင်လို့မရဘူးကြည့်ရတော့ကျွန်တော် power လေးတစ်ချက်ဖွင့်ကြည့်မယ်ပေါ့နော် S23 series ဖုန်းတွေကို pre-order တင်ခြင်းနဲ့ဟိတ်ဆိုရင် February 2 ရက်နေ့ကစပြီးကျွန်တော်တို့ ZEST Mobile မှာ pre-order တင်နိုင်တယ်လို့သက်ဆိုင်ရာ Samsung counter ရှိတဲ့ဖုန်းဆိုင်တိုင်းနဲ့ Samsung showroom တွေမှာ pre-order တင်လို့ရပါပြီဈေးနှုန်းအသေးစိတ်ကတော့ကျွန်တော်ပုံမှာပြထားပါတယ်အထူးသဖြင့်တော့ S23 Ultra ကတော့ပိုတန်ပါလိမ့်မယ် pre-order တင်တဲ့သူတွေအနေနဲ့8256ဈေးနှုန်းနဲ့ကျွန်တော် pre-order တင်မယ်ဟိတ်ဆိုရင်ရရှိတဲ့အချိန်မှာ12512ကိုကျွန်တော်တို့ Samsung ကနေပြီးတော့ promotion အနေနဲ့ပေးမှာဖြစ်ပြီးတော့ silicon cover ရဲ့နောက် travel adapter တစ်ခုရဲ့လက်ဆောင်ပါဝင်မှာဖြစ်ပါတယ် S23 series တွေအားလုံးအတွက် Samsung Care Service အနေနဲ့ဒီကျွန်တော်တို့တစ်နှစ်အတွင်းမှာဖုံးမှန်ကြကွဲမှုတွေဖြစ်ခဲ့ရင်လည်းရှေ့ချမ်းအတွက်ကတော့80%နောက်ချမ်းအတွက်ကတော့ 100% အနေနဲ့တက်တာခွင့်ရရှိမှာဖြစ်လို့အခုပဲ pre-order တင်လိုက်တော့နော် Samsung ရဲ့ flagship level ဖုန်းတစ်လုံးဖြစ်တာနဲ့အညီ display ပိုင်းကတော့ကျွန်တော်အထွေထူးပြောစရာလိုမယ်မထင်ပါဘူးအလွန်ကောင်းမွန်တဲ့ကျွန်တော် color saturation တွေ brightness တွေ contrast တွေကိုရရှိခံစားရမှာဖြစ်ပါတယ်အခုကတော့ unboxing နဲ့ first impression ပဲဖြစ်တာဆိုတော့နည်းနည်းပဲဆက်မယ်ပေါ့ camera ဘာညာတော့ကျွန်တော်တို့နောက်ရက်မှာ video တွေထပ်လုပ်ပေးပါမယ်အဲ့တော့လောဆယ်တော့ကျွန်တော်တို့အတန်ထွက်တဲ့ရုပ်လေးတစ်ချက်အရင်ကြည့်လိုက်အောင်ဗျာ Samsung ရဲ့ flagship level ဖုန်းဖြစ်တာနဲ့အညီ display ပိုင်းရုပ်ထွက်အတန်ကတော့စိတ်ကြည်နမှုအပြည့်အဝပေးနိုင်မယ့်ဖုန်းတစ်လုံးဖြစ်ပါတယ်ကြည့်ရှုခံစားရတဲ့ color accuracy တွေ brightness တွေ contrast တွေကတကယ်ပြည့်စုံတဲ့ခံစားမှုကြီးဝါရရှိခြင်းဖြစ်ပါတယ်ကျွန်တော်တို့မြင်တွေ့ခဲ့ရတော့ S23 Android ရဲ့အတန်ရဲ့ရုပ်ရအောင်နော် flagship level ဖုန်းတစ်လုံးရဲ့ဒါ display တွေအတန်တွေကတော့မိုက်နေဗျာမြင်ခဲ့တဲ့အတိုင်းပဲပေါ့နော်အဲ့တော့နောက်ထပ်အနေနဲ့ကျွန်တော်တို့ Antutu benchmark လေးလည်းတစ်ချက်စမ်းပြလိုက်မယ်ပေါ့နော်ကျွန်တော်ပုံမှန်တိုင်းပဲပေါ့ဒီဘက်ကကျွန်တော် refresh rate လေးထည့်ပေးထားတယ်ဒီဘက်ကတော့ SoC ရဲ့အပူချိန်လေးထည့်ပေးထားတယ်လောဆယ်ကျွန်တော်တို့မတိုင်းခင်ပေါ့နော်ဒါလိုအပ်တဲ့ software လေး install လုပ်တဲ့အချိန်မှာ download လုပ်တဲ့အချိန်မှာ S23 Ultra ရဲ့အပူချိန်ကကျွန်တော်37.4 degree Celsius ရှိပါတယ်เนาะကျွန်တော်Antutu benchmark လေးကတော့ထွက်လာပြီပေါ့နော်17,26,124ရတာကိုတွေ့ရတယ်တိုင်းပြီးတဲ့အချိန်မှာ SoC ရဲ့အပူချိန်တွေကတော့27ပဲတက်လာတာမရှိဘူးဖုန်း body အပူချိန်အနေနဲ့ကတော့အနည်းငယ် heat ရှိလာတာရှိပါတယ်42.6 အထိကျွန်တော်တို့42.7 ထိတော့နည်းနည်း heat တက်သွားတယ်ပေါ့ဗျာ run time လုပ်တဲ့အချိန်မှာတော့နည်းနည်းလေးအပူတက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီမဲ့ 5.6 degree Celsius ထိနည်းနည်းလေးတက်သွားတယ် battery ကတော့ 5% drain သွားတာတွေ့ရပါတယ်ဒါပေမဲ့အထက်က SoC heat အပူချိန်ကတော့27 degree Celsius ပဲပေါ့နော်အဲ့ဒီတကူတော့ရှိပါတယ် body ပူချိန်လေးတော့နည်းနည်းတက်တာပဲရှိရအဲ့တော့ performance ကတော့ကျွန်တော်တို့ဒီလောလောဆယ်ကျွန်တော်တို့ဒီအလုံးတွေကတော့ sample ပြီးတဲ့အလုံးတွေဖြစ်တဲ့အတွက်ကတော့အနေငယ်အပြင်မှာဝယ်ပြီးတဲ့အချိန်မှာတော့တိုင်းအချိန်မှာအနေငယ်ကွဲပြားခြားနားမှုရှိကောင်းရှိနိုင်ပါတယ်ဒါကတော့လုံးဝအသစ် packing ဖောက်ပြီးတော့ Antutu benchmark ရတဲ့ score ကိုပြပေးခဲ့တာဖြစ်ပါတယ် system setting တွေကိုကျွန်တော်တို့တစ်ချက်လေးပြပြရှိပါတယ်ဒီကောင်ကတော့ကျွန်တော်တို့ One UI 5.1 Android version 13ကိုအသုံးပြုပေးထားတာဖြစ်ပါတယ်။နောက် refresh rate ကတော့ကျွန်တော်တို့က adaptive စနစ်နဲ့ပဲသုံးခဲ့တာပေါ့နော်ဒီမှာပြပေးပါမယ်ကျွန်တော် team နဲ့ကကျွန်တော်တို့ display ထဲမှာ motion smoothness မှာတော့ကျွန်တော်တို့ adaptive နဲ့သုံးတာပေါ့ standard ဆိုရင်တော့ကျွန်တော်16Hz ပဲ adaptive ကတော့စိတ်ကြိုက်ချိန်ကြည့်ပြီးတော့0 to 120Hz ထိသူချိန်ကြည့်ပေးတယ်လို့ဆိုထားပါတယ်။နောက်တစ်ချက်ကျွန်တော်တို့ screen resolution လေးပြောစရာရှိပါတယ်။ S23 Ultra မှာ WQHD+ resolution ရတာဖြစ်တဲ့အတွက်ကတော့အဲ့ဒီအထိတင်ပြီးသုံးမယ်ဟိဆိုရင်တော့လုံးဝ powerful ဖြစ်တဲ့လုံးဝ clear လေးဖြစ်တဲ့ရုပ်ထွက်တွေကိုဟိုကြည့်ရှုခံစားနိုင်ရမှာဖြစ်ပေနဲ့ default အနေနဲ့တော့ Full HD+ resolution နဲ့ပဲလာပါတယ်အဲ့တော့ဟိုတအားမှကိုကမရဘူး
အမြင့်ဆုံးသုံးချင်တယ်ဆိုရင်တော့ WQHD+ နဲ့သုံးပါဒါပေမဲ့ Full HD+ ဆိုတာကိုကကျွန်တော်တို့မျက်လုံးနဲ့တော်တော်လုံလောက်တဲ့အနေအထားမှာရှိပါတယ်နောက်တစ်နေ့နေကတော့ color screen မှုတော့စိတ်ကြိုက်ပြောင်းပါတော့natural သုံးချင်တာလား vivid သုံးချင်တာလားကျွန်တော်စိတ်ကြိုက်သုံးလို့ရပါတယ်ပြီးရင်ကျွန်တော်ကင်မရာလေးနည်းနည်းဝင်ကြည့်ရအောင်ပေါ့နော်ကင်မရာတော့ကျွန်တော်တို့အပြင်မှာဆန်းရင်တော့ပို့ပြီးတော့ကောင်းတဲ့ပုံရိပ်တွေရမယ်ဒီမဲ့ကျွန်တော်တို့ 0.6 ကဆိုရင်တော့12 megapixel ultra wide lens နောက်ဒါပုံမှန်ကျွန်တော် main camera ပေါ့နော်ပြီးရင်ကျွန်တော် 3H optical zoom နောက်တစ်လုံးပါပဲပေါ့နော်ဒီဘက်ကအသေးလေးအလုံးလေးဖြစ်လိမ့်မယ်เนาะကျွန်တော်တို့ပြီးရင် 10H optical zoom ရပါမယ်ကျွန်တော်တို့ zoom ကတော့အားလုံးသိတဲ့အတိုင်းပေါ့နော်အစတရားထိ share လို့ရတယ်ဒါတော့ကျွန်တော်တို့ camera video တက်လုပ်ပေးနိုင်အောင်ကြိုးစားပါမယ်ကျွန်တော်ဒါအခုမြင်တွေ့နေရတာတော့ S23 Ultra မှာပါဝင်တဲ့ camera feature တွေပေါ့ဒါတော့ကျွန်တော်တက်ပြန်ပြီးတော့စမ်းပေးပါမယ်ဒီနေရာမှာ HDR RAW ဆိုတာပါပါတယ်ပေါ့နော်ဒါ HDR RAW ကတော့ကျွန်တော်တို့ရိုက်လိုက်တဲ့ photo တွေကိုစိတ်ကြိုက် retouching ပြန်လုပ်ချင်တယ်ပြင်ချင်တယ်ဟဲ့ဆိုရင်တော့ raw မှုနဲ့ရိုက်တော့မှာပို့ပြီးတော့ perfect ဖြစ်တဲ့ပုံရိပ်ဒီကိုရမှာဖြစ်ပါတယ်ဒီမဲ့တော့ကျွန်တော်အများကြီးဘာမှမပြောတော့ဘူးပေါ့နော်နောက် video ကတော့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲပေါ့နော်သူဒီ OIS တွေပါတယ်နောက်adaptive video stabilization တွေပါတယ်ပေါ့နော်နောက် video ကဒီမှာအားလုံးမြင်တဲ့အတိုင်းပေါ့နော်ကျွန်တော် full HD 13fps full HD 16fpsနောက်ဒီဘက်မှာကျွန်တော်တို့ Ultra HD 16fps နောက် 8K 13fps ကျွန်တော်တို့ရိုက်ကူးလို့ရမှာဖြစ်ပါတယ်နောက်ဒီ selfie ဆိုလဲအတူတူပဲပေါ့နော် selfie camera မှာဟိတ်ဆိုရင်လဲကျွန်တော်တို့ 4K 60fps ကျွန်တော်တို့ရိုက်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆန်းရိုက်တဲ့အနေအထားတစ်ခုကတော့တော်တော်ကိုသူ့ရဲ့ computational photography လို့ပြောရမှာပေါ့ဗျာတော်တော်မိုက်လာတာကိုတွေ့ရတယ်တကယ်ရိုက်တဲ့ပုံရိပ်တွေဟာရတဲ့အနေအထားစိတ်ကြည်နဲ့စရာကောင်းတယ်ပေါ့ဒါပေမဲ့ဒီတက်ပိုကောင်းတဲ့သူ့ရဲ့ super HDR မှုတွေ nightography တွေကဘယ်လောက်ထိအလုပ်ဖြစ်တော့ကတော့ကျွန်တော်ကင်မရာဗီဒီယိုနဲ့တက်ဆန်းပြီးပဲပေါ့နော်ဒါကတော့ဒီနေ့ကကျွန်တော်တို့အကျန်းဆန်းတဲ့သဘော unbox နဲ့မိတ်ဆက်တဲ့သဘောအနေနဲ့ဆန်းပြီးခဲ့တာဖြစ်ပါတယ်ဖုန်းရဲ့ security တဲ့ပါဝင်တဲ့ ultrasonic fingerprint တွေဟာလည်းတက်လက်အလုပ်လုပ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက် IP68 ပါဝင်တာဖြစ်တဲ့အတွက်ဒါရေးဆိုခံတယ်ပေါ့ဗျာအကျဉ်းအဖြစ်ပြောရင်ကျွန်တော် S23 Ultra မှာပါဝင်တဲ့ S Pen လေးကလည်းဒါကျွန်တော်တို့ latency နည်းနည်းလေးနဲ့ရေးလို့ရတာဖြစ်တဲ့အတွက်စာမှန် screen ပေါ်မှာချစ်ချင်တဲ့လူပဲဖြစ်ကိုကဟလာ artist တယောက်ဖြစ်တဲ့ဟိဆိုရင်ဘာပုံဆွဲမယ်ဘာဆွဲမယ်ဆိုရင်ဒီစာရွက်ပေါ်မှာဆွဲနေရသလိုပဲတော်တော်အဆင်ပြေနဲ့အသုံးပြုနိုင်မှာဖြစ်ပါတယ် S23 Ultra ကို unboxing လုပ်ပြီးတော့ first impression တွေနဲ့ပြောရမယ်ဟိဆိုရင် innovation တွေအများကြီးပါတယ်မပါဘူးဆိုတာထက်ရှိပြီးသား hardware software ကင်မရာပိုင်းနောက်ဒီ SOC ဘိုင်းတွေကို upgrade လုပ်ပြီးတော့ပုံမချောမွေ့မြန်ဆန်ပြီးသုံးလို့ရအောင်လုပ်ပေးလိုက်တယ်ကင်မရာပိုင်းမှာဆိုရင်လည်းဒါမနစ်ကတဲ့ပုံမိုက်တဲ့ feature တွေကိုပိုကောင်းအောင်လုပ်ပေးလိုက်တာဟာ S23 Ultra ရဲ့အဓိကအားသာချက်လို့ပြောလို့ရတယ်။နောက်အပူပိုင်းအနေနဲ့လည်းတော်တော်မစိုးဘူးပေါ့နော်။ဒါဆန်းတဲ့အနေထားပေါ့ကျွန်တော် review လုပ်တာတော့မဟုတ်ဘူး။တော်တော်အဆင်ပြေတဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးလုံးပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်။အားလုံးဘိုင်ဘိုင်ပါခင်ဗျာ။